ท้องเบี้ยวเนี่ยมันเนี่ยแหละถั่วเนี่ยแหละไอ้อะไรป่ะนี่กูนายนี่เสียยีตรงเนี่ยกอกจ้องตรงท้องเนี่ยซี้วะซื้อปีดาแล้วมาท้องเนี่ยล่ะအခုတော့လေတောင်းနေကိုရလိုက်တာတောင်းမှာတောင်းမောစားလေးတွေဟုတ်မယ်အတော့ဒါပေမဲ့ဒုတို့ကမင်းတောင်းရတယ်တကယ်တော့ဘယ်လက်ညာလဲပွဲတယ်ငါတို့ရဲ့ခံစားချက်ရည်ရတာဒါအသာတောင်းရတယ်ဘာလို့ဒါအသာတောင်းရဟို NLD တောင်းနေမတူလဲဆိုတော့ငါတို့ကအာနာရယူနေပုံပေါ့အာနာကိုထင်းကြောင်းရတဲ့တောင်းဟောရယူတဲ့သူတွေနဲ့ထင်းကြောင်းတဲ့သူတွေဒီချိန်မှာတော့ထိတ်ကြိုက်တွေ့ပါတယ်အဲ့တော့တောင်းကိုအတက်ရင်းမယ်အရိုးစားလေတောင်းအဲ့ငါတို့အဲ့လိုကဒီမိုကရေစီရရှိရေးဆိုပြီးအစားပေါ်လို့ဟာဟောဒီမှာဟောဒီနိုင်လိမ့်မှာပေါ့ပေါင်နေမှာကိုမြင့်ကြီးဒီဘယ်တော့မှမရဘူးကွာအခင်ဗျားပေါက်တက်ကြီးဆက်လုပ်ပြီးတော့တော့ဗျာအမေကတော့မရဘူးကွာမင်းတခုရှိရေမင်းကဘာလို့မလဲစဉ်းစားလေမင်းကဟိုဘောဟိုအမတ်တွေပါလို့ပေါ့အဲ့သူကပြောတာတော့သူပြောနေတဲ့အခြေအနေကတော့အာနာမယူဘဲနဲ့အာနာကိုထိကျောင်းနေတဲ့အတိုင်းတော့တော့မှမလာလို့အဲ့လိုပြောတယ်အဲ့ကောကချက်တယ်ပေါ့ဟောအော်ဟုတ်ပြီဟုတ်တယ်လေကိုတော့အာနာလေးယူမှာမဟုတ်ဘူးအာနာယူလဲစိတ်ကြီးအဲ့ကြောင့်အာနာကိုထိန်းကျောင်းနေတယ်အာနာထိန်းကျောင်းနေဆိုတော့သူကပြည်သူနဲ့အများရန်ရှိနေမှာဒါမှမဟုတ်ပြည်သူနဲ့အာနာများတဲ့သူကပြည်သူလေးရှိတာဟုတ်ပြီအစိုးရဆိုတာအစတာယူတာပြီးတော့နောက်ပိုင်းကျတော့ဆက်ထိုင်ကျောင်းတော့နေရာပြောင်းတော့စကားပြောင်းသွားတာဒါတဘာဝအဲ့ဒါပြီးတော့ဆရာပြည်သူနဲ့အတူဆိုတဲ့စကားလုံးမတုံးမိဘူးအဲ့တော့အာနာထင်းကြောင်းရေးတွေကတော့ဒီမိုကရေစီရှင်သန်မှုတွေအေးရလာခဲ့ရမှာလည်းနည်းနည်းဒါပဲအဲ့ဒီမိုကရေစီရရှိမှုဒီမိုကရေစီရှင်သန်ရေးပဲရှင်သန်ရေးဆိုတော့ပထမကမျိုးစိတ်မရှိမျိုးစိတ်ချာမျိုးစိတ်ရှိလာလို့ရှိရင်အပင်ပေါအောင်လုပ်ရမှာအပင်ပေါလို့ရှိရင်အပင်ကြီးထွားအောင်လုပ်ရမှာအပင်ကြီးထွားလာလို့ရှိရင်အရေးကြီးပြအောင်လုပ်ရမှာတစ်ပြေးပြေးတော့တစ်ပြေးပြေးနဲ့ဘောင်ကိုချဲ့ရတို့အရေးစကားနဲ့ပြောရင်တော့ကွာအဲ့လိုပြောနေမယ်ငငယ်စကားနဲ့ပြောစစ်ဘောင်ကိုပါအရေးဘောင်ကိုချဲ့ကျဲရတော့ချက်ချင်းတို့ကလုပ်လို့မရဘူးကွာ။အဲ့ဒါဆရာကြီးကိုပတ်ချုပ်ကရှုပ်ပါတယ်လူမျိုး။ဒီမိုကရေစီမမရဘူး။ဒီမိုကရေစီလူရှင်သားကြီးကောင်းတယ်။အမရအသီးလိုပဲဒီ။အဲ့ဒါကြီးကအတန်းကြာတယ်။အဲ့ဒီတော့ကဖွဲ့ချုပ်ပေါ်သေးဘူးကွာ။အဲ့ဒီတော့ဘယ်သူမှဝေဖန်မဲ့သူမရှိပါဘူး။အဲ့ဒီမိုကရေစီလည်းမသိတောင်းလည်းမသိနဲ့စခဲ့ကြတာ။အဲ့ဒါအမတ်ရ။တော့မှသူတို့ဒီရတဲ့ဒီမိုကရေစီဒီမိုကရေစီဟောလို့ဟိုတော့ကတကယ်မျိုးကကျွန်တော်တို့ကဒါ BBC ရဲ့စနစ်တွေပါတာပဲလေ။ကျောင်းသားတွေပြည့်တက်ခါတယ်ဘာရညာလဲဆိုတာကဆရာကျွန်တော်တို့ဒီမှာမစခင်ထွက်လာနေတာဟုတ်။အဲ့ဒီဟာတွေလည်းပါတာတစ်ချက်ပေါ့နော်ဆရာလည်းပါတာတစ်ချက်အဲ့လိုမျိုးလို့ဆရာစတာတစ်ချက်လည်းဒါကျွန်တော်တို့ကပါခဲ့ရတာတကယ်တော့နိုင်ငံရေးဆိုတာဘာရညာကြည့်ရမှာပေါ့။ဒါဘာပြောမင်းပါ့။ဟုတ်ပါတယ်မင်းတို့ဘူးပါ့။1 2 3 4 5 6 7 8ဟောဦးနိုင်လေးမပါသေးဘူးဟိုကတော့ကောင်းချင်းလို့နေတော့ဟိုကအမတ်တရအမတ်တရအာဒီလိုဆုံးရွက်ပွဲကအမတ်တရတို့ပါဟုတ်အရင်ပေါင်းနေတော့မဟုတ်ဘူးဒါကအခုကဒီနေ့ကအမတ်တရပြောက်လာလူကကြောက်ပြောဘူးဟောတော့ငါရဲ့ခန္ဓာကျက်တော့ပြောချင်တော့ငါတော့ဟိုဟာပေါ့ကွာအတက်လက်ကြီးပြီကွာအကန့်တက်ကလည်းရက်မလေးအကန့်တက်လို့အဲ့တော့မင်းတို့တော့ဘေပါတီပဲလို့လို့လို့ဆိုတော့ငါတော့ဒါတာလွယ်လို့ကျန်တဲ့ဘေပါတီလေးနဲ့မှလည်းဆက်လို့တော့အဲ့တော့အားပြီးတာမျိုးလို့ပြောရှိနေတယ်ကွာနောက်ယူကော့ပွဲဝင်မလားဆိုတော့မိကလည်းဝင်မစိတ်ဘူးအကြောင်း2000တော့ဘာလို့ဝင်လို့လို့ပြောရင်2000တော့တကယ်တော့ပန်းအောင်စားတမ်းရှိတယ်ဟာမောင်နေငါအဲ့ဒါပေါင်းတာတော်တော်များတော့မင်းတို့ကြည့်ကြပါဦးမင်းမိတယောက်ပဲမရဘူးအဲ့ဒါကရွေချက်ကပါတော့ဆိုတော့အပြောချင်တာကတအားကိုပြောချင်တာဟိုမွေးတော့စိတ်ကြွတဲ့ရုပ်ရည်ဝင်ပြတဲ့အကြောင်းမျိုးရှိပါအဲ့ဒါကိုကြော်လိုက်တယ်အဲ့တော့ငါအဲ့တော့တအားကိုပြောချင်တော့ပြောစရာကဘယ်မှမပြောခွင့်မသာဘူးပြောခွင့်မသာတော့ကြာတော့ဟိုပလက်ဖောင်းပေါ်တာပလက်ဖောင်းလို့လာပေါ့အဲ့တော့စာစရန်းနေနဲ့ထုတ်လို့အဲ့ဒီခက်ကအခုလိုထုတ်လို့နားဘူးနားတာဆိုတာရအောင်လုပ်ရနာဒာလေယူကော့ဝဲဝင်လာရတယ်။ငငယ်ပါတီလို့ရတယ်ယူကော့ဝဲဝင်လာ။သတိပုဂ္ဂလာနဲ့ယူကော့ဝဲဝင်တော့ရတယ်။ရတော့ငါနာဒာရမယ်။နာဒာရမှဆော်ရဇရန်အနေနဲ့ရေးလို့ဖြတ်လို့ရမယ်ဆိုတော့ငါအဲ့ဒါကိုဖြတ်တယ်။အဲ့ဒီဒီပုံကဟိုဆရာကြီးဒီဒီတော့လေဆိုရင်းလာတော့ဆရာကြီးတော့ဘယ်လိုမျိုးကြတော့တော့ပါလဲ
ก็ไอ้ออกแค่เบ้บาเนี่ยบ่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 บ
ไอ้ตัวนี้ก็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 ไอ
ကျတဲ့ချိန်ကြတော့ရှင်မင်းမြင်တဲ့မြင်ဘူးလေမသောတနတ်တွေကဘယ်နဲ့တော့ဘယ်နှုတ်လောက်ရဲဘယ်နှုတ်လောက်တနတ်တွေချိန်တာအဲ့တနတ်တွေကိုလည်းမမြင်ဘူးကျောက်ကကိုလမ်းကြောင်းကိုပဲရှိကြီးအဲ့ဒါကျွန်တော်လည်းသတိပြားတယ်ကွာနာနာနာကျွန်တော်တို့ဟောပြလိုက်တော့ကျွန်တော်တို့အမေရန်ကုန်လပိတ်ဆိုင်ရှိရောက်နေကြရောအဲ့မှာသုံးသာရဲဦးတန်းကြီးသူကနေသူ့ဖက်တောင်နေကြီးရပြောကျွန်တော်နားတော့လိုက်တာလာလာတဲ့သူအုပ်စုကြီးကရဲစကန့်ပဲဓာကြမှာသူစကန့်သွားပြီးတော့တနက်လူကသိမ်းရောက်အောင်ဆက်လက်တဲ့လူကသိမ်းရောက်လိုက်ကိုလမ်းကြီးကပြီးရောတော့ကြအဲ့ရောလို့မိကြီးကလည်းကိုယ်တစ်ပိတ်ဆိုင်ကြီးအဲ့ဒါလူများလားအဲ့တော့ကိုကြီးကများလားအဲ့ဒါများတော့ဒီအဲ့ဒါများသွားတယ်ရောကွာအဲ့ဒါကရဲစခန်းရဲ့ပြီးတာကောင်းသူကစားတယ်ဒီဟုတ်ထဲနေရောပါလာသူကဆရာကြီးကပြောရဲစခန်းထဲမှာဟိုနေလဲတော့ခက်တဲ့ဈေးတောင်ဈေးမြောက်ဘက်မှာသိကြလားသူဈေးရှိဘက်ကနေဖြတ်ပြီးတော့ကြာချင်းတော့လည်းကျွန်တော်တို့မသိမသိဘူးကျွန်တော်တို့လည်းခင်မောင်းဘူးကွာအဲ့အဲ့မကြည့်လည်းမကြည့်ဘူးဘယ်လိုတော့မဟုတ်အဲ့ဒီအချိန်မှာကျွန်တော်တို့လည်းကြောက်စိတ်မိုးနေလူကလူပါလေလူကအဲ့ဒီအချိန်ဒီကိုလူကမပါလာသေးဘူးမပါရစိုးစိုးပြောရစားဆရာကလူကနည်းနည်းလေးတဲ့နည်းနည်းလေးကျွန်တော်တို့လည်းပြစ်တော့မယ်တဲ့အဲ့တော့အဲ့လိုကြည့်လိုက်တဲ့အချိန်မှာဟိုတို့ဦးလေးထွားသဘင်ရဆိုင်ညကောင်းဝိဟုတ်တယ်အဲ့ဒီနားလေးမှာငါရင်းမြောက်ပြီးတော့တော့လူတယောက်ကဥကျော်စင်ဒူးလူဘသူလဲဆိုငါလည်းဥကျော်စင်တော့ဒီမဟုတ်ဘူးလို့ပြောတယ်သူကဥတာတိတိုင်မှာပြန်ခဲ့တာဥတာတိတိုင်မှာရှိတာအဲ့ဒါကတော့အမမအဲ့ဒီကဘယ်လိုမှတ်မိရလဲပြန်ပြောလို့ရရောသွားတယ်ပေါ့ကျွန်တော်ဆရာဥတာတိတိုင်ကြီးမှာစာပေကြီးဖတ်နေတော့ကျွန်တော်ဆရာဘိန်းမှာအဲ့ဒါကိုကျွန်တော်မှတ်မိလို့ဟိုဘာတိတ်မမှတ်ဘူးအဲ့ဒါလူကသိနေတယ်အဲ့ဒါဈေးလူမရှိတော့ကျွန်တော်တို့တကယ်တော့လူမရှိတော့ရှားအိမ်ကဘက်ကင်ကဈေးရှိရတဲ့ဘက်ကင်ကလည်းလူတွေကတကယ်ကြောက်စိတ်ဝင်နေဘုန်းကြီးတွေဝင်ခေါ်တာခေါ်တော့ပါမလာတာအေးဝင်ခေါ်တာဘယ်သူတွေလို့အဲ့ဒါမှတ်မိမသိဘူးဘယ်လိုလဲသူဝင်တော့ဝင်ခေါ်ကြတယ်အဲ့လိုဝင်ခေါ်တဲ့အချိန်မှာထပ်ပြီးရော့သွားတာလေအဲ့ဒီရော့သွားတဲ့အချိန်မှာဆူယိုးကငါ့ဒီကိုပြောတာဈေးတော့ကလူနည်းနည်းလေးပဲကျွန်တော်ရေးတယ်အဲ့ငါတော့မင်းရဲ့အတန်လေးငါ့ထဲမှာကြားတာပြန်ပြတာဘူးတန်ပါလိမ့်မယ်ကိုယ်အဲ့ကဆရာကျွန်တော်အဲ့ဒေါင်းနေကျဆရာနာပဲကတ်နေလို့လားကတ်နေလို့ကွာဆရာဖတ်ဖတ်ပြရတယ်ဒီဖတ်ပြမှလာလေဒီလူတွေလည်းနားရအောင်ပုံနေတာကိုသူကကြောက်တာရောနားမလည်တာကိုလည်းဆရာလည်းဒီစာသားနဲ့ဒိဗေကိုကျွန်တော်ဖတ်ဖတ်တာအဲ့ဒီတော့ဆူဆူတို့လှဲ့တာဒီကမ်းတိုင်းပြန်လဲရတာဟိုအနောက်ပါလေနောက်တော့ဘယ်တင်လာရှင်လာတော့တာဆုံးဆုံးလိုက်နိုင်နောက်တော့ဘုရားရည်နောက်သွားပြီရရရှင်ကြမှာပြန်ခိုးတာအဲ့ဒီနောက်ပိုင်းရောက်တော့မင်းလူကများလာပြီအဲ့ဒီကမများတာကန်တော်ဝါစာကန်တော်ဝါများတာဈေးတော့ဈေးတော့ဈေးတော့အခုဥတဝင်းဈေးတော့ရောက်တော့အေးအဲ့ဒီရောက်တော့အဲ့မှာလူနေနဲ့ပါလာပြီပါလာပြီဟုတ်တယ်ဒီဈေးဒီဘက်တောင်းကစားနောက်ပိုင်းရောက်တော့ဘုရားရည်တော့တောင်းမှာအဲ့
ไอ้บัดตานี่จ้องไอ้จ้องเนี่ยจ้องเนี่ยดูเนี่ยปาไอ้จ้องเนี่ยมาดูเนี่ยปาลาไปดูปาลาไอ้เนี่ยจ่อเท้โหลปาลาไปโอ้เจ๊ะเนี่ยตัวเนี่ยโหลไอ้ตะกาจ่อมีถั่วล่ะจ่อเท้โหลเนี่ยအဲ့မှာဟိုကစမ်းတော့ပြောတာပေါ့နော်စမ်းတော့အဲ့နေရာသူကကျူရောက်နေရောက်တော့ဥပညာကပြောတယ်အဲ့နေရာမှာပါတော့ဆရာအခုဒီကျွန်တော်ဒီကနေပြောဆွတ်သွားလိုက်တယ်ဆွတ်တော့ဆွတ်တော့မှာပါကုလုမင်းကုလုမင်းတော့နေပြီးတော့အရှိထောင်တက်တယ်ထောင်တက်ပြီးတော့ဒီရောက်ပြန်ချိုးတယ်ဒီရောက်ပြန်ချိုးတယ်ဥတာလေးတော့မှာဥတာလေးတော့မှာလည်းခေါ်တယ်ဒါပေမဲ့ကြည့်ရုံဝင်ကြည့်တယ်လက်ခုပ်တီးပြီးတယ်တယောက်မှဝင်မလာဘူးအဲ့အဲ့ရနေတော့ရောက်ဒီလေလူမပါဘူးဒါတော့တော့တယ်တော့တော့လာတယ်ကွာမောင်ဖုံးဝင်လာတယ်ဥညာတော်မောင်ဖုံးအဲမှာအနယ်လေးဖင်ခုထိုင်ပြီးတော့ထိုင်းသားထောင်တယ်ကိုဖုံးလာခဲ့ဆိုတော့သူဝင်လာသူတယောက်ဝင်ဟုတ်လေဟာဝင်အေးကိုကိုလွင်ကိုကိုလွင်ခုမှတကြီးရကိုကိုလွင်ကတော့သူကကျွန်တော်တို့ထွက်တယ်နောက်ကသပိန်တွန်းလိုက်ဟောဝင်ပူပေါင်းလာတော့မပါဘူးပါသေးဘူးကွာအေးအဲ့တော့နော်မင်းပြောလို့တိုက်ကြီးရောက်တဲ့ဟိုဘူးတွေဝင်သွားတော့မယ်အဲ့ဒီချိန်မသိဘူးအဲ့ဒါတွေကတိုက်ကြီးရောက်တဲ့ဟိုအဲ့ဖုန်းကြီးတွေဝင်ပြီးတော့လည်းဝင်ခေါ်လာရက်ပြီးတော့တိုက်ကြီးရောက်ပါလေဖုန်းကြီးတွေဝင်ပြီးတော့ဟမ်ဖုန်းကြီးတွေဝင်ပြီးတာဟုတ်ဝင်ခေါ်တာကောင်းကောင်းကိုမမှတ်မိတော့တာဟုတ်တယ်ခေါ်တော့ခေါ်၃လရောက်တော့ဝင်ခေါ်ပြီခေါ်တယ်ခေါ်တယ်အဲ့ဒီအချိန်လေးမှာမှတ်မိတာတကြီးတော်ကရှင်ပြားကိုကြည့်လိုက်တော့ရှင်ပြားဆက်ဆက်ဆက်ဆိုင်နေအဲ့ဒီဟိုဘက်ကနေရဲတွေကြည့်ဟာပြဿနာပဲပေါ့ပြီးတော့စဉ်းစားလိုက်တယ်တွေ့ရအဲ့တော့စူးစူးကအဲ့ဒီမှာသူကလည်းဗာပြေစိုးစိုးလက်ကလေးကိုတပြီတော့ကန်လေသေးတယ်မှတ်မိတယ်။ဒါလည်းတော့အဲ့ရှေ့မှာကမောင်ဟိုကကြော်နိုင်ကျင်တာပဲ။ကြော်နိုင်နဲ့မောင်နိုင်နဲ့အဲ့လိုထင်တာပဲ။ကျွန်တော်ကဆရာပေးပါ။ဟမ်ကျွန်တော်အဲ့ဒီတော့ဆရာပေးပါ။ဆရာဆာဖက်နေဆရာဒီဘယ်ဘက်ကဟိုဟိုအဲ့ဒီဥတော်ညွတ်တော့ရောက်ပြီ။ဟိုဥတော်ညွတ်တော့ဟိုတကြီးကြောင်အပေါက်ရောက်နေ။ရောက်တော့အဲ့တော့ကျွန်တော်ကအဲ့ဒီကန်တော်လန်းနဲ့ကိုဇော့ဝင်တာအဲ့ဒီဘက်။နော်နော်အဲ့ဒီမှာမဝင်ခဲ့အဲ့ဒီခြေတလားအစပါလို့အဲ့ရဲတွေမင်းမြင်နေမလားအဲ့ကြောင်။အဲ့နာကြတော့ရဲမမြင်ဘူး။ရှိဘူးနော်မသိဘူးမသိဘူး။တော့မြင်တာအဲ့ဒီဥတော်ညွှန်ရှေ့မှာမြင်တယ်ဒါကဘူးမထမ်းဘူး။ဥတော်ညွှန်ရှေ့လေ။တိုက်ကြီးကြောင့်ဥတော်ညွှန်ရှေ့မှာ။တိုက်ကြီးကြောင့်ဒီဥတော်ညွှန်ရှေ့ဥတော်ညွှန်ရှေ့ဟုတ်တယ်။စပိန်နဲ့ဖြတ်ပြီးတာ။အဲ့တော့အဲ့ဥတော်ညွှန်ရှေ့မှာဥကျော်စင်ဩပါတယ်ဆရာ။ကျွန်တော်အဲ့ဒါတော့အမေရာပြီတယ်ဆောင်းဦးရောက်တယ်အဲ့ဒါဦးကျော်ဆိုင်ကသူကအဲ့ဒါကိုသူညင်းနေလို့တဏ္ဍကြီးလွယ်ပြီးတော့စပိန်နဲ့စပိန်နဲ့ဖြတ်ပြေးတာလေအဲဖြတ်ပြေးတာပေါ့ဒီကဥစားကတော့ဒီဘက်ကရက်နေတာဟွာအရေးကိုခိုးပြီးရက်သွားတောင်းညွပွဲရောင်းစားလမ်းပါလမ်းကနေပြီးတော့အဲ့ဒီကအုတ်ခုံလေးအမြင်လေးရှိရဲ့လေအဲ့ဒီစပိန်ညဆိုင်ဘက်ကိုရက်သွားတာအဲ့ဘုရားရှိကျိုးတော့သူကအဲ့ဒီဘက်ကိုကြောင်းသွားဟိုအုတ်ခုံလေးကိုတက်သွားတာကိုတောင်းဆိုင်ကမှတ်မိအဲ့ဒီတော့ဟောဤတောင်းပါကျွန်တော်တို့နှကားမွေးပါဇင်ရတို့ကဟာလေးဆန်းတော်နဲ့လားဥမန်ကြီးအားကြကျွန်တော်မှတ်မိတာသူကတောင်းကနေစွဲနေကြတယ်စွဲနေနဲ့ရှိလာတာခြေတော်နေမဟုတ်ဘူးတဲ့ရှိလာပြီဒီကောင်းနေပြပါပြပါသူလားပြတ်တက်ခံပါသူလားဖခါမှာဆိုတော့သူဩသွားပဲဒီအနောက်စီသွားရှိသွားဘယ်ထောစပတ်နေတာအဲ့ဒါမှတ်မိသွားသွားပြီးတော့အဲ့ဒီနောက်လိုက်လာတယ်အဲ့ဈေးရှင်အဲ့ဒီနာမည်ကတော့ရင်းမြစ်တယ်ကိုမမိတော့အဲ့ဒါရပြန်ထားမိအဲ့ဟိုရေစင်းသားလေးကြတော့အဲ့ဒီလိုမြို့မတော်ဟိုကနေကြတော့အုတ်ခုံဖြတ်ပြတ်ပေါ်ကနေတက်နိုင်ခွင့်လို့လာအဲ့အဲ့ဒါတော့ဟုတ်တယ်အဲ့ဒီအုတ်ခုံလေးပေါ်တက်တာတော့မှတ်မိတယ်အဲ့မြို့မတော်မှန်ရလားမြို့မတော်အခုကျွန်တော်ကဒီလိုအဓိကပတ်တန်းပြင်နေတာအခုဟိုတယ်လောက်တော့ပြောပါသေးတယ်အဲ့ဒီကျွန်တော်တို့ကစကိုင်းဆိုရင်အဲ့ဒီနေရာတတ်ခွင့်မယ်အဲ့ဒီနေရာတတ်မယ်ဆိုတတ်လို့ရတယ်ဒါပေမဲ့အဲ့ဒီမှာတယောက်မှအသေးတော့မရှိဘူး။တံမြန်တက်ကလို့သိခဲ့ရင်ကျွန်တော်ရင်းကိစ္စမရှိဘူး။အခုတကယ်ဟိုဖိုးရလို့ပါနေကြ။စိုးစိုးလို့ပါကြနေကြ။ပါခဲ့မယ်ဆိုရင်ကျွန်တော်ပဲတမိုင်းမှာပြန်ကောင်းမှာ။ဒါပေမဲ့တစ်ဖက်ကကိုယ့်ဘက်ကကျွန်မတစ်ဖက်ကလည်းဒီကလေးကြီးအဲ့တော့ဒီရင်ကတော့ကျွန်တော်ကုန်ပြည့်တဲ့ဒီရေကောင်းလေးသေလို့လားမသေလို့လားကြံလို့လား။ကျွန်တော်စိတ်ကခံစားချက်။ဒီရင်ကျောင်းကရှင်းဆုံးတော့ပြုတ်ရင်းမျိုးရှင်မရရှိတော့မှတ်မိအဲ့ရှင်မရရှိတော့ရောက်ပြတ်သွားရေတော့အဲ့ဒါဘုံဘွားကလည်းလှမ်းခေါ်ရလဲမရဘူးအဲ့ဒီတော့ကမာနာတော့အဲ့ဒီနန်းလေးမှာမှတ်မိတာအဲ့ဒီအလံကန်ကြတော့ကြော်နေတော့မြင်တာကြော်နေအလံကန်တာအဲ့အဲ့ကြော်နေတက်กว่าလို့အဲ့လိုတော့ပြောလိုက်တာပဲမှတ်မိလားမင်းအဲ့ဒီပြန်မှတ်မိလားအသိမမှတ်မိတော့ခိုင်းကြတော့အဲ့ဒီနောက်ဘက်မှာတို့လူတော့လုံးနေသွားကြီးဟုတ်အယူနေနေလေအနည်းဆုံးနဲ့ဖြတ်တာကျတော့ဆရာကြီးအနောက်ထောင်ဈေးရဲ့နောက်ထောင်တော့အဲ့ကြာတော့နောက်ထောင်ရောက်မှလူကပါလာအဲ့တမဈေးနောက်ထောင်မှာဆရာအိုင်နာဘယ်နာဒီခေါင်းလေးကခေါင်းဘယ်ခေါင်းလေးလဲမသိဘူးတက်ဟောပြီအဲ့နောက်ပိုင်းမှာဒီကန်တော်တွေကထွက်လာတာတွေနဲ့ဟုတ်တယ်ကန်တော်တွေထွက်ပြီးနောက်ပိုင်းပိုင်းတွေကလေဟုတ်ဒီပိုင်းပေါ့နော်ဒီကအဲ့ဒီအပိုင်းလေးကိုပြီးကြမှာနောက်ပိုင်းရောက်ကျတော့မနိုင်တော့ပါဘူးသူက
ဘာဘုံပဲကိုတော့ရမ်းပြီးတော့အုတ်ပြီးတော့ဘာတော့များလာပါဘူးတကယ်တော့အမေတို့က80ရည်ထွက်တော့ဒီအနောက်ကနေထွက်တော့ဒီလမ်းကပဲထွက်လာမှာဟုတ်တယ်ဒီဝဲလမ်းကထွက်တယ်လို့ပြောတယ်အဲ့ဒါမျိုးသားကြောင်တွေကြောင်ရှိပဲပြန်ထွက်လာမှတ်မိလားဟုတ်ဘူးနော်ပလန်းထွက်တာဟုတ်တယ်ကထွက်တာဒီကနေစပြီးတော့ဟိုဘက်သွားတာဟုတ်တယ်ပလန်းကနေထွက်တာဒီကနေထွက်ထွက်ပြီးတော့ဟိုဘက်သွားပြီးမှာအဲ့ဒီဟိုလက်တော့ကုန်ဖြစ်တဲ့နေရာမှာဒါတည်းပြန်ဟိုထွက်ပြီးပတ်ပြီးကျွန်တော်နေရောက်ပြီးဟိုကမျိုးမဆရာခဏပြောတယ်တော့မကြီးတို့တောင်းဒီကံပေါ်ကနေပြီးတော့အထွက်ဟုတ်ဒီအရှိကိုဒါရလာအဲ့ဒီလမ်းကျွန်တော်ကကျွန်တော်အနောက်ဈေးဘက်ကနေအနောက်ဈေးကနေပြီးတော့ရွှေညောင်မဲကထွက်တာမဟုတ်ရွှေညောင်မဲမထွက်ဘူးရွှေညောင်မဲနောက်လေးကဘာလို့ဆိုဒီကျွန်တော်ကဘာလို့ဆိုဒီပက်လန်းပက်လန်းကြီးပဲမှတ်ရရမှတ်မိတာဘာလို့ဆိုဒီဝါမာကအာဖွေပြမပြဒီကပြန်ဖွေတာဒီကပြန်ဖွေတာကိုရတော့ပြဝင်တဲ့သူတွေရှိဘူးလူမင်းကဟုတ်ဘူးဆရာကျွန်တော်လက်ထက်ကိုမြမတောင်ကောအထွက်ကိုပြောတာသူကမြမတောင်ကောကနေပြီးတော့ကျွန်တော်ဒါတော့ပလန်းမို့လားကျွန်တော်တို့ရွှေပေါင်းဝင်ဒီဝါနေပြန်ကျွတ်ကျုံးပါဟိုဝါသားနေမို့ပလန်းနေအောင်သေးမို့ဘူးလောင်သေးမို့ဘူးလေတမကြီးတမနေပဲတမထောင်းအနေချိုးထွက်တယ်အဲ့လိုချိုးရလားပြန်ကွယ်ပလန်းနေပဲပြန်ထူတော့ဟုတ်ပြီဒီပလန်းထောင်းကိုထွက်တယ်ဆိုတော့မင်္ဂလာတမအဲ့ဒီအချိန်မှာတမကြီးဟိုပဲပြန်ထွက်ကိုနေလာအဲ့ဒီအချိန်မှာအော်ဒီပလန်းကတော့ဒီမဟုတ်ဘူးကျွန်တော်တို့ကဘလို့ပတ်သက်ရှိလို့လူနေအဲ့ဒါအဆက်အသက်3000ကဒီအဆက်ထွက်တော့ဟုတ်ဒီအဆက်ထွက်တော့မဟုတ်ဘူးအဲ့ကျွန်တော်လူအုံးနေမှာဟုတ်လားအထုံးလိုက်လေးလာပြီးတော့လူအုံးနေမှာကျွန်တော်ပြောမယ်ဒီနေ့အဆက်လူတာအဲ့တောင်းနေဟိုဟာအဲ့တော့ပတ်သက်ရှိလို့3000 400နေကိုကြာတာဆန်းလေးကကြာရနုတ်နုတ်ခင်ဆိုတော့ဘလို့ဆန်းလေးကဝယ်အထုံးလိုက်လေးလာပြီးတော့ကျွန်တော်လည်းလာထိုင်တာအမမရရပထမဆုံးစလာဥလူမင်းဆိုဟုတ်တယ်ဟုတ်ဒီကြာ3000လားမသိဘူးငွေကြီးအမောင်းဒီတိုင်ပြီးတော့ဆရာတို့တကယ်အဲ့မထည့်ပေးလိုက်အဲ့ဒါငွေကဒီမှာလေအနေနဲ့အကုန်ဖြတ်တာလားအမောင်းဥရမအရင်ဥရမရလားဥရမပြီးမှကျုပ်တွေ့တာကဥစဉ်ကနောက်မှကြာကျုပ်နောက်မှဥရမဟုတ်ဥစဉ်ကိုင်တော့ဥစဉ်ကိုင်ရတဲ့ငွေကအများဆုံး9000ပဲတော့9000ပဲအဲ့ဒီ9000เนี่ยနေနေတဲ့ပုံမှန် 150 ဈေးဖို့ထောက်ရတယ်တန်းတဲ့ဝယ်စရာချမ်းစရာရှိတယ်ဒီထုတ်ပေးလိုက်ပါဦးဒီညော်နဲ့ချင်းမောင်းရင်ဒါပဲစားချင်းမောင်းရင်ချင်းမောင်းရဲ့ရေလုံးတို့မောင်းရင်လည်းအဲ့တော့ပဲ150ကတကယ်ဆိုရင်တော့တော်တော်များများယူတယ်အားကြီးစားလို့ရတယ်လေအဲ့တော့လေဘူဗလင်းလေးတော့မှသူတို့တိုက်လို့တောက်ပြည့်တာပါအဲ့စားပြီရမထိုင်ရတော့ရအတဆန်ငါမှုလေဖတ်မိသေးရဲ့ငါမှုလေတို့ရောင်းတော့16ရက်နဲ့ရောင်းတော့ဟုတ်တယ်အဆန်ငါမှုနဲ့ငါရှိရဆန်နေတော့မှအကုန်လုံးအဖြတ်ချလိုက်တာအဲ့တော့ငါအီရောကိုမြန်ဝနေပြီးတော့ငါကိုဆန်နေရောက်ခဲ့တာ35ခုပဲအဲ့ဒီလိုကတန်ဖိုင်းရဒီကဆန်နေကားကြီးရဒီပေါ့မှာပေါ့လားလာသေးဘူးလားအဲ့ဒီတန်းလာရဓမ္မနဲ့ဒီတော့ရောင်းတဲ့စိတ်ပါကျွန်တော်ဒီမှာနေဆန်ရောင်းနေလို့ပြောလာတာဘာဘာဟိုအဲ့ကြတော့ငါတို့ကဟိုကဆွတောင်းပြဖရားထဲမှာရောင်းတာငါတို့ကဟိုအခွန်ဟိုကြောင်းဟိုလာလာလာခွဲလိုက်ပြီအဲ့တော့မှသောပိုင်းတော့လည်းအဲ့တော့ထက်လက်မှုလို့ပြောတာအဲ့တော့ခုကတော့ပလန်းကနေပြတ်တာသိရပါတယ်ပလန်းကနေမှပလန်းထွက်တာသိရပါလားခုဒီဒီเจ้าရှင်မရဘူးပေါ့နော်ဒါရဘူးဒီเจ้าရှင်တော့မရဘူးအမကသမားကတောင်းထိုးပြီးပလန်းတော့ပလန်းကထွက်တာဘာလို့ကျွန်တော်မမဲ့မဲ့ရမဲ့ရတာမင်းတို့အိတ်ရှိတော့ရောက်တယ်ပေါ့အိတ်ရှိမရဘူးလေအိတ်ရှိရောက်စားဒီလိုင်းကြီးထွက်လာမှာပေါ့ဩမင်းတို့ရဲ့တောင်းဘက်ကဈေးလမ်းနေမင်းတို့တောင်းဈေးလမ်းနေဟာဈေးလမ်းမပြောဆိုရင်ညိုအဲ့ဒီကငါမှတ်မိကြအာဈေးတွေကတော့ရင်လူမှာပေါ့ဗာညာနဲ့ဈေးတွေကမတော်တော့ပြောတာကြားဘူးသလားအာမရောက်ချင်တယ်မဟုတ်ဘူးဆရာဟုတ်အနောက်ဈေးလက်မအနောက်ဈေးအနောက်ဈေးအနောက်ဈေးလေးအနောက်ဈေးလေးကညံနေဈေးလေးဆရာဟိုဟာတို့ဆရာကျွန်တော်ဟိုဟာသူကကျွန်တော်တို့ဒီမကားသမားတိုင်းနေမှာတောင်းဆိုတာအနောက်ဈေးလေးကဆရာမဟိုဟာသမားဘူးကျွန်တော်ငွေဟုံးကြီးရကြီးရသူကဘူးဘာလို့တော့သူကအင်းကြီးကဘယ်လိုလဲဘုန်းကြီးကြောင်းကဘယ်ဘုန်းမောတဲ့ကြာနောက်ဝေးလမ်းနေမှာမဟုတ်ဘူးလေဘယ်အဲ့ရဆူးညာဘွက်ကိုသူကမတားရဲများနေအဲ့ဒါအဲ့ဒီဓာတ်ဘွက်ရိုက်လို့ဟေးဆိုပြီးတော့အဲ့ဓာတ်ဘွက်ရိုက်တဲ့သူလိုက်ဆိုလိုက်တဲ့ရေစကိုင်းပွားပိုင်းတာလေဟုတ်တယ်ဟုတ်တယ်အခုပထမအဲ့ဒီအဲ့ဒီကြမ်းကဘုရားလေးပါလားနော်သမားရှိတယ်ဘာလို့ရိုက်လဲအဲ့ဒါဆိုရင်အဲ့ဒီကြပါဘာလို့ဥစဉ်လဲမဟုတ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီလိုနေမှာပလန်းနေပြီးတော့အရှိထောင်ပြတော့ဟုတ်ကဲ့ဒါပေမဲ့ပြီးတော့ဘာဘူးလန်းစီပဲလားလန်းကြီးဖြတ်တယ်ဟိုလန်းကြီးတောင်းမဲ့သွားအဲ့ရနေပြီးတော့ဝါရောက်သွားတာပထမဆုံးရှိကဘုံလုံးမင်းရောက်သွားတာဘုံရတော့ဒီကိုပါနေပြီတောင်းပတ်တယ်လေတောင်းတောင်းပတ်တာတောင်းနေပါရှိပဲလားဓာတ်ပုံရိုက်တယ်ဆိုအရှိပဲလားရောက်မှလောက်တော့ရောက်တော့ဒီကိုကြီးကဘုပဲစကမ်းပတ်သွားခြင်းလားဆရာပြန်ထိန်းလိုက်လို့စကမ်းတော့မသွားကြနဲ့ဘုဒီဘက်ကနေတက်ကြအောင်ဆရာပြန်ထိန်းလိုက်အဲ့ကျောင်းတွေငါတို့ဘုရားကြာထိတ်မှာတော့ဩကြာထိတ်ရောက်တော့ဒီကိုကြီးက
ဒီဓမ္မဝေလိုဓမ္မဝေသွားကျင်တာထွက်ကျင်တာဟုတ်တယ်ဓမ္မဝေလိုဓမ္မဝေလိုထွက်ကျင်တာတက္ကသိုလ်ကတက္ကသိုလ်ကအူကြီးအဲ့ဒါပေါ့ဘူးအဲ့ဒါဒီမှာပါအိုးကောင်းစကားကိုသွားမယ်အဲ့ဒါအဲ့ဒီကနေပါ80အဲ့ဒီကြောက်ကြီးကနေပါပါအရှင်းဘယ်ဒီကောင်းစကားကောင်းစကားဘက်ပြန်ပတ်တာတက္ကသိုလ်ဝိုင်းတော့ဟုတ်ပါဘူးအရှင်းတန်းဒီဘက်ပြန်ပတ်ရှင်းသွားတကူတော့တောင်းရှိကြတော့ညောင်မချိုးရဲ့ရှေ့ဆက်သွားတယ်မလားအရှိကြီးအောင်မိုးဘက်ကြီးပြန်ပတ်တာပြန်ပတ်တာပြန်ပတ်တာအောင်မိုးရောက်တာကိုအခုပြောတာညောင်မချိုးသေးဘူးပြောတယ်ချိုးတယ်ချိုးတော့တယ်ဗျာဒီဒါလည်းဒီတရားကြောင့်ဆိုလားရောက်နေလို့ပြောနေတယ်ဟုတ်ရှင်အားအဲ့ဘက်ကြီးရောက်တော့ဒီတရားကြောင့်ဆိုတယ်ကျွန်တော်ဒီလမ်းမှာလည်းပတ်ရနေပဲပြန်ဓမ္မကြီးဟိုဘက်တန်းဒီဘက်ညာပတ်လိုက်လမ်းမပန်လို့ဒီတမာတဲ့ဓာတ်ပုံလိုက်တော့ဒါကဖြစ်ပြတဲ့ခွက်တူလို့တို့ဆန်ကိုတော်ရှိတယ်လေအဲ့ဒီတော့ကိုယ်တော်ရေးဆန်ကိုတော်ရက်စိဝင်တာဟုတ်အဲ့ဒီမှာရဲတွေရှိတယ်ဟုတ်အဲ့ဒါကလေးအဖြစ်ပြကလေးကဘာလို့လဲအဲ့ဒီအရှိကနေလာတဲ့ကျွန်တော်အဲ့ဒီဆန်ကိုတော်လေးကိုဒါဘက်မှာပြန်အဲ့ဒါဆရာကြီးနောက်ရက်ဒီထွက်တာနောက်ရက်ဒီထွက်တာနောက်ရက်ထွက်တာဘာလို့ဆရာမနောက်ရက်ဒီဆရာကြီးကလည်းတောက်လျှောက်တော့ထွက်တယ်အဲ့ဒီကြတော့မပါတော့ဘူးမပါတော့ဘူးရွာတွေပါလာလို့ဆရာတော်တော်ထိယူရတာလေရွာတွေကတည်းကဝန်ထမ်းတွေကလည်းတောင်ပိုက်ရဝန်ထမ်းတွေကလည်းထွက်တာအဲ့မှာလေဟုတ်တယ်ဟုတ်တယ်အဲ့ဒါနောက်တော့ကဟိုဂူရီတော်ရိုက်တယ်အဲ့ဒါမှန်တယ်အဲ့ဒါနောက်ဆုံးကအမှန်တရားတော့၃ခေါက်တိတိထွက်တယ်ဂူရီဓမ္မတွေတော့တောင်းလို့တော့ရောရောရဓမ္မရဲ့လိုက်ဖို့ပြရကျွန်တော်မမရဲ့ဥစိန်နဲ့ပြုတ်ကြရောနောက်ဦးမောင်မောင်ဖြစ်လာတယ်ဖြစ်လာပြီးရင်နောက်တပါတီအာနာရှင်စနစ်ကိုဖွဲ့စည်းပုံကြည့်ရသူကြေညာကြောင်းအော်ကျွန်တော်တို့ဒါဖြတ်ပြီးလို့မရဘူးပြည်သူ့ဆန္ဒခံယူမဲ့ဗာညာဆိုတာပြည်သူ့ဆန္ဒခံယူတာရုပ်နဲ့တော့23ရက်လား24ရက်လားအဲ့ဒီရည်နေပါရေစုကနေပေါ့အပေါ်လို့ဝန်ထမ်းပေါင်းစုံပေါ့အပိတ်ပေါင်းဝန်ထမ်းတပိတ်ပြောင်းပေါ်ပေါင်းရေစု24ရက်နေတစ်ခါလို့ဟုတ်အဲ့ဒါဒုတိယအဲ့ဒီကဒီလိုပုံနေပြန်ကြည့်နောက်အဲ့ဒါလည်းပြီးသွားရောနိုင်ငံရေးအခြေအနေပါတီစုံရသွားပြီပါတီစုံရသွားတဲ့အချိန်မှာအပတ်လေနောက်ဘာလဲဆိုရှေ့ရရှိတာတော့ရှေ့ရကုလားကတတရားကြီး